ကြက်ကတုံးနဲ့ဆလိုင်းဘူဘူအောင်မင်္ဂလာလက်ဖေးဆိုင်ကိုရောက်လာခြင်းဒီမနက်အောင်မင်္ဂလာတီးအောင်ကိုအတူဧည့်သည်တော်နှစ်ပါးရောက်လာကြပါလေကြက်ကတုံးနဲ့ဆလိုင်းဘူဘူတို့သားဖပါအဖေပြသူကြက်ကတုံးကအောင်မင်္ဂလာဆိုင်ပိုင်ရှင်အညာသားနဲ့အတော်လေးရင်းနှီးတယ်ပြောမနာဆိုမနာတွေပေါ့အညာသားနဲ့ချင်းလူမျိုးတို့ကရွှေသွားတွင်းနဲ့ခင်မင်းရင်းနှီးလာကြသူတွေပါကြက်ကတုံးဆိုတဲ့နာမည်ကိုလည်းဆိုင်ရှင်အညာသားပေးထားတာပါကြက်ကြောင်စိတ်ဝင်စားလို့ကြက်ကတုံးလို့ပေးထားတာဖြစ်ပါတယ်တောက်ဖက်နဲ့စီးတဲ့ကြက်လားဘူးသီးနဲ့ရောသားတဲ့ကြက်လားဘယ်ကြက်စိတ်ဝင်စားတယ်ဆိုတော့ဆိုင်ရှင်ညာသားအသေးချာမရှင်းပြပါဘူးကြက်ကတုံးကစတီဗင်ဂျာရက်ကိုသဘောကျကနေလီဗာပူးသင်းပရိသတ်ဖြစ်လာတာပါသူသားစလိုင်းဘူဘူကလည်းအဖေသူသားလီဗာပူးမှာလီဗာပူးပဲသူနာမည်စလိုင်းအောင်မင်းကိုစလိုင်းဘူဘူဆိုပြီးတော့ပြောင်းမှဲ့ထားတယ်ဆိုဖို့စလိုင်းကိုကြိုက်လုံးလို့ဆိုပြီးတော့ခုလိုနာမည်ပြောင်းလိုက်တာပါတခါလေကြောက်လဲဂျိုးကြဖန်သားဖစကားများကြပါလေဂျရက်ကပူကောင်းတယ်ဆိုဖို့စလိုင်းကပူကောင်းတယ်ဆိုပြီးငင်းညာကုံကြိုင်းနဲ့သားဖနှစ်ယောက်ထားချတော့မလို့ဖြစ်ကြပါလေဒီမနက်တော့သားဖနှစ်ယောက်စလုံးမျက်နှာမကောင်းကြဘူးဘာလို့မျက်နှာမကောင်းလဲတီးတီနဲ့ဆိုင်ချင်းညာသားကဟေးအောင်ကြက်ကတုံးမနက်စောစီကြက်တီမရှိလိုက်တာကွာဘာဖြစ်နေရအောင်ဆိုပြီးတော့မေးကြက်ကတုံးကဘာမပြောပဲရှေ့ကလက်ဖေးကွက်ကိုပဲစိုက်ကြည့်နေဆိုင်ရှင်ညာသားကမင်းတို့ဂျိုးကြတယ်ကွာတန်းစိမ့်မဲ့သေးတော့ရှုံးနေတယ်လူကြမကောင်းပါလားဆိုတော့ဒဲဖြုတ်လိုက်ကြက်ကတုံးကအဲစကားကြတော့ဒေါသထောင်းနဲ့ထွက်ပြီးဟေးအောင်ညာသားကောမင်းတို့အခုကိုနိုင်လို့လားဆိုပြီးတော့ပြန်ပြောတယ်ညာသားကမနိုင်မဲ့မင်းတို့မရှုံးဘူးကွာသလားမင်းတို့လိပ်ဘူးတွေကဘွားတစ်လျှောက်လုံးကန်ကောင်းပြီးတော့ဖလားရလားကြက်ကန်းဆောင်တို့ပြီးရလာတာကွာ2005ချန်ပီယံလိတော့ဆိုလဲကြက်တိုးကြီးဖလားရခဲ့တာလေးဆိုပြီးတော့ပြန်ပြောတယ်ဆိုင်ရှင်ညာသားပဲဆက်ပြီးတော့မနေ့ကလည်းကြက်တိုးကြီးပရီးမီးယားလိရတာကွာဘာမှထင်ကြီးတာမရှိဘူးရောက်အခုတော့ဘသူကကြာဘသူကဖားလဲဆိုတော့ကွဲပြားသွားပြီလို့ပြောလိုက်ပြန်နေလိပ်ဘူးဖန်ကြက်ကတုံးကတော့ရှင်ရုံကစိုးနာမည်ကြီးကျွန်တော်သားလေးဝေမြူပါနဲ့ဆိုပြေတာပေးဇလန်းတို့တွေကဦးတုတ်ဘောလို့အိုင်တင်မျိုးနဲ့အောင်မယ်မင်းတို့ဘာသာမင်းတို့ပဲပရီးမီးယားလိရအောင်ယူစမ်းပါအောင်ကွာအနံ့အောင်မရှိဘူးတဲ့ချန်ပီယံလိဖလားပဲရအောင်ယူပြအောင်လို့အော်ပြောရင်းနဲ့လက်ဖေးဘုံမရှိမြန်လစ်ထွက်သွားတယ်သူတို့သားဖားနှစ်ယောက်စားသွားတာကလက်ဖေးနှစ်ခွက်စမူစာ3ခုနဲ့အီဂျာကွေးတစ်ချောင်းပါ